မင်္ဂလာပါကျွန်တော်ကတော့ Gambi Studio က Limbo ဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့ Cinema 4D နဲ့ပတ်သက်ပြီးတော့အတင်ရတာလည်းကြာပြီဖြစ်တဲ့ကြောင့် Cinema 4D နဲ့ပတ်သက်တဲ့ဗီဒီယိုလေးတစ်ခုတင်ပေးခြင်းပါတယ်အဲဒါလေးကတော့ Cinema 4D မှာတော့ရှေ့မှာတော့ modeling ဆွဲတဲ့အခြေခံလေးတွေနောက် texturing လုပ်တဲ့ material manager ကိုဘယ်လိုသုံးရတယ်ဆိုတော့အကြောင်းအရာလေးတွေချို့လည်းပြောပြခဲ့ပြီးဖြစ်ပါတယ်တင်ပေးခဲ့ပြီးဖြစ်ပါတယ်ပေါ့နော်ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်ဘယ်ကိုသွားချင်တာလဲဆိုတော့ animation ကိုစပြီးတော့လုပ်ပြပေးခြင်းပါတယ် Cinema 4D မှာ animation ကိုဘယ်လိုလုပ်ရမလဲ keyframe ဘယ်လိုပေးရမလဲဆိုတဲ့အခြေခံအကြောင်းအရာလေးတွေကိုကျွန်တော် lesson ဗီဒီယိုလေးလုပ်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အတူတူ Cinema 4D software တွေကိုဝင်ပြီးတော့လေ့လာကြည့်ကြရအောင်အဲ့တော့ Cinema 4D မှာ animation လုပ်တော့မှာဆိုရင်အခုလက်ရှိမြင်နေရတဲ့ step layout မှာပဲ animation လုပ်ချင်လည်းရတယ်ပေါ့နော်ဒီမှာဆိုရင်သူရဲ့ဒီကဒီမှာ timeline ပေါ့နော် timeline ဆိုတာအချိန်ကိုပြတာပေါ့နော်ဘာနဲ့ပြလဲဆိုတော့ frame လေးတွေနဲ့ပြတာပေါ့ default setting နေနဲ့0 to 90 frame ပေါ့နော်90 frame ဆိုတော့ကျွန်တော်1 second ကို30 frame နဲ့ဆိုရင်ဒါ3 second စာ timeline လေးပေါ့နော်ဒါလုပ်ထားပြီးတယ်အကယ်၍ကိုက3 second စာနဲ့မလုံလောက်ဘူး5 second လောက်မှဖြစ်မယ်ဆိုရင်5 second ဆိုရင်ဘယ်လောက်ဖြစ်မလဲပေါ့နော်ကိုကကို30ကို5နဲ့မြောက်3 5 4 15 150ဆိုတော့ဒီနားမှာ duration ကိုချိန်လို့ရတာပေါ့နော်အဲ့တော့ဒီမှာဆိုရင်ကို object တစ်ခုကို animation လုပ်တော့မယ်သူကိုလှုပ်ရှားပြောင်းလဲမှုလုပ်တော့မယ်ဆိုရင်ဒီမှာကျွန်တော်ဒီကျူတုံးလေးတုံးနဲ့ပဲကျွန်တော်လုပ်ကြည့်မယ်ပေါ့နော်သူ့ကိုဒီကဒီမှာ keyframe ဆိုတဲ့ pattern လေးတွေကဒီနားလေးမှာမြင်ရပါဘူးဒါလေးက keyframe လေးတွေပေါ့နော် mouse pointer လေးတင်ကြည့်မယ်ဆိုရင် record edit object ဆိုပြီးတော့ပြလိမ့်မယ်နော်သဘောတရားကတော့ active ဆိုတာလက်ရှိ selection ဖြစ်နေတဲ့ object ကိုပေါ့နော်သူက record လုပ်ပေးမယ် keyframe လုပ်ပေးမယ်ဆိုတဲ့သဘောပါပဲဒီဘက်ကကျတော့ auto keyframe ဆိုတာကျတော့ auto keyframe နဲ့တော့ရိုးရိုး keyframe နဲ့ပါကွာတယ်လဲဆိုတော့ auto keyframe ကျတော့သူ့ကိုနှိပ်ထားပြီးသွားရင်ကျွန်တော်ဒီမှာဘာပဲပြောင်းလဲမှုလုပ်သူက automatic keyframe ဝင်တယ်ပေါ့နော်ဒီရိုးရိုး keyframe ကြတော့ကျွန်တော်တို့ဒီမှာပြောင်းလဲမှုတစ်ခုလုပ်ပြီးတော့မှဒီ keyframe clock ကိုနှိပ်တော့မှသာသူက keyframe ဝင်တယ်ပေါ့နော်အဲ့ဒီသဘောတရားလေးတော့ကွာတယ်ပေါ့နော်ဒီမှာဥပမာဆိုကျွန်တော်တို့သူ့ကို position keyframe လေးပေးကြည့်မယ်ဆိုပါဆိုပေါ့နော်ဒီမှာကျွန်တော်လောလောဆယ် keyframe နော်ကလစ်တစ်ချက်နှိပ်လိုက်ပြီဆိုရင်ဒီနားမှာကျွန်တော် keyframe အသုံးနဲ့ပတ်သက်တဲ့အပြာနုရောင်အတုံးလေးပေါ့နော် keyframe လေးပေါ်လာတာတွေ့ရလိမ့်မယ်ဟုတ်ပြီပြီးသွားရင်ဒါ0ပေါ့နော်ပြီးတော့ကျွန်တော်90အဆုံးတော့သွားလိုက်မယ်ဒါ timeline လေးကိုရွှေ့လိုက်မယ်ဆိုရင်90အဆုံးမှာသူ့ကိုကျွန်တော်နည်းနည်းလေး position ရွှေ့ပြောင်းမှုလုပ်လိုက်မယ်ဆိုပါစို့ပေါ့နော်ဒီဘက်ကိုရောက်သွားမယ်ပေါ့အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့နောက်ထပ်အချိန်ကိုလည်း90 frame ကိုပြောင်းပြီးသွားပြီပြီးသွားရင်ကိုယ့်ရဲ့ position နဲ့ပြောင်းပြီးသွားပြီဆိုရင်နောက်ထပ် key frame တစ်ခုထပ်ပေးလိုက်မယ်ဟောဒါဆိုရင်ဒီနားမှာနောက်ထပ် key frame တုံးလေးတုံးပေါ်လာသလိုသူ့ရဲ့ရွေ့ရှားမှုလမ်းကြောင်းလေးလည်းပေါ်လာပြီပေါ့နော်အဲ့တော့အစအနေသွားပြီးတော့ play ကြည့်လိုက်မယ်ဆိုရင်ဒါဒီမှာအစအနေသွားလိုက်မယ်ပြီးသွားရင် play button လေးနှိပ်လိုက်ပြီနော် F8 လို့ခေါ်ပါတယ် shortcut နဲ့ဆိုတော့ F8 ဖြစ်ပါတယ်ပေါ့နော်အားလေးကိုနှိပ်လိုက်မယ်ဆိုရင်ဒါသူရဲ့ animation ဖြစ်သွားပြီပေါ့နော်လှုပ်ရှားမှုဖြစ်သွားပြီ position ကိုပဲလှုပ်ရှားမှုဖြစ်သွားပြီလို့ပြောလို့ရပါတယ်ပြီးတော့မလို့ကျွန်တော်တို့ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီ keyframe လေးတွေကိုပြန်ဖြတ်လိုက်ပေါ့နော် select မှတ်လိုက်ဝါအောင်ပြောင်းသွားလိမ့်မယ်ပြီးရင် delete ဖြစ်သွားလိမ့်မယ်ပေါ့နော်အစကိုလည်းအဲ့လိုပဲကျွန်တော် delete ဖြစ်သွားလိမ့်မယ်ဒါကတော့ရိုးရိုး keyframe ပေါ့နော်အဲ့တော့ auto keyframe ကကြတော့ auto keying ကြတော့ဘာလုပ်မှာလဲဆိုတော့သူ့ကိုနှိပ်ထားလိုက်မယ်ဆိုရင်ဒီလက်ရှိမြင်ကွင်းမှာအနီရောင်ဘောင်းနဲ့ပြတာပေါ့နော်အနီရောင်ဘောင်းသွားပါလဲ auto keyframe ဖြစ်နေကြောင်းဒါသိတာအောင်လို့အနီရောင်နဲ့ကျွန်တော်ကုတ်ပြထားတာဖြစ်ပါတယ်ဒီချိန်မှာကျွန်တော်ပြောင်းလဲမှုတစ်ခုလုပ်တာနဲ့ဒီမှာ automatic keyframe ဝင်သွားမှာဖြစ်ပါတယ်ဒါဆိုရင်သူ automatic ကျွန်တော်ဒီ keyframe ဆိုတဲ့ clock ကိုနှိပ်ဆရာမလို့ပဲသူ automatic keyframe ဝင်နေပေါ့နော်ဆိုကြပါစို့နောက်ထပ်အဆုံးမှာကျွန်တော်တခြားနေရာတစ်ခုကိုပြောင်းလိုက်မယ်ပေါ့နော်အဲဆိုတော့သူ automatic keyframe ဝင်သွားတယ်ပေါ့ဒါဒီဘောတရားပါပဲအဲ့တော့ animation လုပ်မဲ့သူတွေကတော့ကိုယ့်ကိုစိတ်ကြိုက်ပေါ့နော်တိုက်တဲ့နည်းနဲ့လုပ်လို့ရတာပေါ့နော် okay ဟောမလိုအပ်ဘူးဆိုရင်ပြန်ဖြတ်လိုက်မယ်ပေါ့နော် animation သဘောတရားကတော့အခြေခံကတော့ဒီသဘောတရားပဲပေါ့နော်အဲ့တော့တကယ်တမ်းကျွန်တော်တို့လုပ်မယ်ဆိုတော့ပိုကောင်းတာကတော့ animation layout မှာသွားလို့တာပိုကောင်းပါတယ် animation ဆိုတဲ့ layout ရှိတယ် animation layout ကိုပြီးလိုက်တော့မှကျွန်တော် timeline ကပို့ပြီးတော့ရှင်းရှင်းလင်းလင်းပြပြသားသားနဲ့မြင်ရမယ်ပေါ့နော်ခုနတော့ကကြတော့ဒီ timeline လေးတစ်ခုပဲမြင်နေရတယ်အခုကျတော့ဒီ timeline panel ကြီးတစ်ခုလုံးမြင်ရတယ်ပေါ့နော်အခါကျတော့ပို့ပြီးတော့လုပ်ရတာအဆင်ပြေပါလိမ့်မယ်ကျွန်တော်ဒီ automate keyframe တွေကိုပြန်ပြီးဖြောက်ထားလိုက်မယ်ဒီကတော့ animation လုပ်ရင်သိထားရမှာတော့ဒီဘက်ကကျွန်တော်အဖွင့်ပိတ်လုပ်ပေးရတဲ့ keyframe မျိုးစားလေးတွေတော့သိထားဖို့လိုတယ်ပေါ့နော်ဒီမှာဆိုတော့ကျွန်တော် position ရှိမယ် scale ရှိမယ် rotation ရှိမယ် parameter ရှိမယ်ဒီ၄ခုကတော့ default setting နေနဲ့သူက automatic on ထားပြီးသားပေါ့နော်ဒါနဲ့ဒီဘက်ကကျတော့ PLA လေးကတော့ off ထားတယ် PLA ဆိုတော့ကျွန်တော်တို့ point တွေပေါ့နော် point တွေကို keyframe လုပ်တာပေါ့နော် point ဆိုတာကျွန်တော် make editable လုပ်လိုက်ရင်ပေါ်လာမဲ့point လေးတွေအစားပေါ့နော်လှုပ်ရှားတာကို animation လုပ်လို့ရတာပေါ့နော်အဲ့သဘောတရားဖြစ်ပါတယ်
အဲ့တော့ဒါလေးကိုကျွန်တော်တို့ခုချင်းစီစမ်းပြရမယ်ဆိုရင်ခုဆိုကျွန်တော်ဒီမှာ keyframe တစ်ခုပေးလိုက်ပြီဆိုကြပါစို့နော် keyframe ပေးလိုက်ပြီးသွားရင်သူ့ကိုနောက်ထပ်ကျွန်တော်90မှာပေါ့နော်90မှာနော်ပြောင်းလဲမှုလုပ်မယ်ပြီးတော့နောက်ထပ် keyframe တစ်ခုထပ်ပေးမယ်ပေါ့နော်အဲ့လိုမျိုးလုပ်မှာဆိုရင်ဒီမှာ keyframe ဝင်သွားပြီပေါ့နော်ဒီ cube ဆိုတဲ့ပုံမှာ keyframe ဝင်သွားပြီသူ့ကိုဖွင့်ကြည့်လိုက်မယ်ဆိုရင် position scale rotation သုံးခုစလုံးဝင်နေတယ်ပေါ့နော်အဲ့သဘောတရားကတော့ဒီအခုလိုမျိုးဒီ position scale rotation เนาะစသဖြင့်အဲ့လိုမျိုးဟာတွေကိုကျွန်တော်ဖွင့်ထားပြီးဆိုရင်တော့ဒီချိန်မှာ position နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ် scale နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ် rotation နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ပေါ့နော်အဲ့မှာကိုပြောင်းလဲလို့ရပါဘူးဥပမာဒီမှာဆိုရင်တော့ position နဲ့မဟုတ်ဘူး rotation မှာလုပ်မယ်ဆိုကြပါတော့ rotation မှာလုပ်မယ်ဆိုရင် rotation ကိုလုပ်ပြီးပါရင် keyframe နှိပ်လိုက်အဲဆိုရင်တော့ rotation မှာပါသွားတာကိုတွေ့ရလိမ့်မယ်နော်အဲဒီမှာတော့ကျွန်တော်ပါရှိနေဆို parameter ကတော့ကျွန်တော်ဘာကိုကိုစားပြုမလဲဆို parameter ဆိုတာကတော့ကျွန်တော်သူ့ကိုကဏ္ဍလေးတွေနဲ့ပြောင်းလဲမှုလုပ်ချင်တဲ့အနေအထားမျိုးမှာဆိုတော့ကျွန်တော် parameter ကို on ထားရတယ်ပေါ့နော် parameter on ထားမယ်ဆိုတော့ဒီမှာဘာလုပ်လို့ရလဲဆို auto keyframe ဆိုတာနှိပ်ထားလိုက်မယ်ဆိုရင်ဒါလေးတွေကသွားသူဝါရောင်လေးတွေပြောင်းသွားပြီပေါ့နော်အဲ့ချိန်မှာကျွန်တော်တို့သူ့ကိုကဏ္ဍလေးတွေကိုပြောင်းလဲလုပ်လိုက်မယ်ဆိုရင် parameter on ထားတဲ့အခြေအနေမှာဆိုရင် parameter လေးကိုကျွန်တော်သူ့ keyframe တစ်ခုလောက်ပေးကြည့်လိုက်မယ် okay သူ့ကိုကျွန်တော်ဘာလုပ်မလဲဆိုဥပမာအဖြစ်မှာနော်ဒီကလောလောဆယ်က200 x 200 y 200 z 200ဖြစ်တယ်ပေါ့နော်ခုဥပမာပြောင်း x ကိုကျွန်တော်တို့ကတန်ဖိုးပြောင်းလဲမှုလုပ်မယ်ဆိုရင် one frame တော့မှသူ့ကိုကျွန်တော်ဘယ်လောက်ထားမလဲဆိုတော့ကျွန်တော်100လောက်ထားမယ်ပေါ့ x ကို100လောက်မပြောင်းလဲမှုလုပ်တာနဲ့အခုလိုမျိုးသူကိန်းကဏန်းတန်ဖိုးနဲ့ဆိုင်တဲ့ size နဲ့ပတ်သက်တဲ့အရာလေးတွေကနီရောင်လေးတွေဖြစ်သွားပြီသဘောတရားကတော့ record ဖြစ်သွားပြီပေါ့အဲ့တော့ပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့30မှာနောက်ထပ်အပြောင်းလဲတစ်ခုလုပ်မယ်900လောက်ပြောင်းလဲမှုလုပ်လိုက်မယ်ပြီးရင် enter လေးခောက်တယ်နဲ့သူ့ automatic သတ်မှတ်ချက်ဝင်ပြီးသားဖြစ်သွားပြီပေါ့နော်အဲ့ဒီဘောတရားပါပြီးရင်60မှာလည်းလိုပဲ60မှာသူ့ကို100ပြန်လုပ်မယ်ဆိုရင်လည်းကျွန်တော်ဘာပေါ်လာလဲဆိုတော့ position scale rotation တို့ ਨੇ ပြင်ပေါ့နော် rotation အပြင် size ဆိုပြီးတော့ပါထပ်ပြီးတော့ပေါ်လာတာကိုတွေ့ရပါလိမ့်မယ်သူ့ကိုပြန်ပြီးတော့ကျွန်တော် play ကြည့်မယ်ဆိုရင်လည်းဒီ size တွေပါအပြောင်းလဲတွေ animation ဖြစ်သွားတာကိုတွေ့ရလိမ့်မယ်ပေါ့နော်ဒီ keyframe သဘောတရားကတော့အခြေခံအပြင်တော့ဒါပဲပေါ့နော်ဒီသဘောတရားပဲဖြစ်ပါတယ်ဒီမှာသူ comlogen နဲ့ကျွန်တော် comlogen နဲ့ keyframe တွေကိုလည်းကျွန်တော်ပြန်ပြီးတော့ select မှတ်ပြီးတော့ဒီကနေဖြတ်လို့ရတယ်ပေါ့ဥပမာကျွန်တော်ဒီနား keyframe မလိုချင်ဘူးလားเนาะဒါပေမဲ့ဒီနား keyframe တွေမလိုချင်ဘူးလားဆိုတော့ပုံမှန်မူတည်ပြီးတော့ကိုအဲ့ဒါကိုဖြတ်လို့ရတယ်ဒါခုလောဆယ်ကတော့ automatic keyframe လောက်ထားတာပေါ့ automatic keyframe လောက်ထားတာကိုမလုပ်ချင်တော့ဘူးဆိုရင်ပြန်ပြီးတော့ဖြောင်းလိုက်ပါเนาะဒါဒီသဘောတရားလေးတွေကတော့သိထားရမယ်အဲ့တော့ဒီသဘောတရားပြီးမှနောက်ထပ်ဘာသိထားဖို့လိုသေးလဲဆိုတော့ဒီနောက်က PLA ပေါ့เนาะ PLA ဆိုတော့ point level animation เนาะအဲ့ဒါကိုကျွန်တော်ဗာနဲ့ပြချင်တယ်ဆိုတော့spear လေးနဲ့ပြပါเนาะ spear လေးကိုခေါ်လိုက်မယ်ပြီးသွားရင်သူ့ကိုကျွန်တော် point လေးတွေပေါ်လာအောင်လို့เนาะ make editable လုပ်လိုက်မယ်ဒါဆိုရင်တော့ point ဖြစ်သွားပြီเนาะ spear ကိုမြင်အောင်ကျွန်တော် spear လေးကိုကျွန်တော် timeline ပေါ်ဆွဲတင်လိုက်မယ်เนาะဒါဆိုရင် spear ပါပေါ်လာပြီပေါ့เนาะ spear ကကျွန်တော်အခုဘာလုပ်ချင်တာလဲဆိုတော့သူ့ရဲ့ point တွေကိုကျွန်တော် animation လုပ်ချင်တယ်ဆိုကြပါလို့เนาะလောလောဆယ်ဒီ timeline ကို0ကနေစမယ်ပေါ့ဒီကဘာလုပ်ရမလဲဆိုတော့ပြီးသွားရင်ဒီ point လေးတွေကို point animation လုပ်လို့ရအောင်ဒါလေးကို on ပေးရမယ်အဲဒါကြောင့် point ကို animation လုပ်လို့ရပြီပေါ့နော်ပြီးတော့ကျွန်တော်ကိုလိုချင်တဲ့ point လေးတွေကို select မှတ်မယ်အဲ့တော့အဲ့လို select မှတ်ပြီးတော့ပြီးသွားရင် keyframe တိတ်လိုက်မယ်ဒီမှာကြည့်မယ်ဆိုရင်တော့ PLA ဆိုတဲ့ဟာတွေက keyframe တုံးလေးအနေနဲ့ပေါ်လာပြီပေါ့နော်ပြီးတော့ကျွန်တော်သူ့ကိုကျွန်တော်ထားပါ30လောက်မှသူနည်းနည်းလေးပြောင်းလဲမယ်ဟောလေးအခုမျိုးလေးလုပ်လိုက်မယ်ပေါ့နော်ပြီးတော့ keyframe ပေးလိုက်မယ်ဆိုရင်တော့သူပြောင်းလဲမှုကပေါ်လာပြီပေါ့နော်ပြီးတော့ပြန်ကြည့်မယ်ဆိုရင် point ရစားသူ့ရဲ့လှုပ်ရှားပြောင်းလဲမှုကိုကျွန်တော် keyframe ပေးလို့ရတယ်ပေါ့နော်ဒါဘာကြောင့်လဲဆိုတော့ဒီဘက်က point လေးကို on ထားလို့တကယ်လို့ဒါ point ကိုကျွန်တော် off ထားမယ်ဆိုရင်ကျွန်တော်သူ့ကိုဘယ်လိုပဲပြောင်းတရားမှုမရှိဘူးပေါ့နော်ဒီကောင်လေးကို on ထားတော့မှသာသူ့ကျွန်တော်ပြောင်းလဲမယ်ဆိုရင်ဒီပိုင်း keyframe နှိပ်လိုက်မယ်ဆိုရင်တရားမှုရှိရပါတော့ဒီမှာ keyframe လေးထပ်ပြီးပေါ်လာမှာဖြစ်ပါတယ်ပေါ့နော်ဒီသဘောတရားပါပဲဒီသဘောတရားမှာမူတည်ပြီးတော့ကျွန်တော်ကိုလိုသလိုပေါ့နော် object တွေကိုလိုသလို keyframe လောက်ရမယ် animation လောက်အောင်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်အခြေခံ keyframe animation လုပ်တဲ့နည်းပဲဖြစ်ပါတယ်ပေါ့နော်ဒါက object ကိုလောက်တာပေါ့အဓိကကျွန်တော်တို့ဒီမှာပါရှိမလဲဆို object animation နဲ့ camera animation ပဲရှိမှာနောက်လာမယ့် lesson တွေကြာရင်တော့ camera ကိုပါ animation ဘယ်လိုလုပ်မလဲ object နဲ့ဘယ်လိုတွဲဆက်မလဲဆိုတဲ့ဟာကိုပါကျွန်တော်တို့ဆက်ပြီးသွားမှာပေါ့နော်ဒီနေ့ကတော့ဒီလောက်ပေါ့နော်ကဲအခုဆိုရင်ကျွန်တော် Cinema 4D software ထဲမှာ keyframe ကိုဘယ်လိုပေးရတယ်နောက် animation ဘယ်လိုလုပ်ရတယ်ဆိုတဲ့အခြေခံအကြောင်းအရာလေးတွေကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်တကယ်လို့နားမလည်တာရှိလို့ပဲဖြစ်စေမြင်မြင်နေတာရှိလို့ပဲဖြစ်စေဗီဒီယိုရဲ့အောက်က comment လေးထဲမှာပေါ့နော်ရေးပေးကြဖို့လည်းဖိတ်ခေါ်ချင်ပါတယ်ကျွန်တော်ရဲ့ channel ကနေပြီးတော့မှအခုလိုမျိုး Cinema 4D နဲ့ပတ်သက်တဲ့ tutorial လေးတွေ lesson လေးတွေကိုလည်းပုံမှန်တင်ပေးရတော့ရှိနေပါတယ်ပေါ့နော်အဲ့တော့ Cinema 4D software ကိုလေ့လာခြင်းတဲ့သူတွေဝါသနာပါတဲ့သူတွေကတော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုလို့ထားပေးဖို့လည်းဖိတ်ခေါ်ချင်ပါတယ်
ကျွန်တော်တို့ Gambia Studio ကနေပြီးတော့မှတခြားသောဝန်ဆောင်မှုလုပ်ငန်းလေးတွေကိုလည်းလက်ခံဆောင်ရွက်ပေးလျက်ရှိနေပါတယ်အဲ့ဒါတွေကတော့ဒီဇလန်းဇညွန် writing ကနေစပြီးရိုက်ကူးရေးတွေ post production ဘိုင်းမှာပါမဲ့ video editing visual effect နဲ့ motion graphic တွေ animation တွေကိုပဲ animation လုပ်ငန်းစဉ်တွေကိုလည်းလက်ခံဆောင်ရွက်ပေးလျက်ရှိနေပါတယ်ဘယ်လိုစိတ်ဝင်စားလို့လုပ်အပ်နိုင်တဲ့သူတွေအနေနဲ့ကတော့ခုရေးထားတဲ့ဖုန်းနံပါတ်တိုင်းဆက်သွယ်ပြီးတော့လိုအပ်လို့ရပါတယ်အဲ့တော့ဒီနေ့ဗီဒီယိုတော့လောက်နေပဲဆုံးသက်လိုက်ပါမယ်နောက်လာမယ့်ဗီဒီယိုတွေမှာထပ်မံပြီးတော့ဆုံတွေ့ကြမယ်နော်